ပါလီစောပါဒီကနေ့စက်တင်ဘာလ4ရက်နေ့နှမင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်းမြတ်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ ULA နဲ့ဆွေးနွေးမှုမရှိဘဲနဲ့စစ်ကောင်စီရဲ့ဒုက္ခသည်ပြန်လည်လက်ခံရေးဟာအောင်မြင်မှာမဟုတ်ဘူးလို့လေးလာသူတွေကတုံ့ပြန်နေကြတဲ့သတင်းရေချောင်းလုံကြုံရင်နဲ့ဆိုင်နဲ့အချက်၆ချက်ကိုဘင်္ဂလားဒေ့ရှ်မြန်မာနှစ်နိုင်ငံရေတပ်ကသဘောတူလက်မှတ်ရေးထိုးလိုက်ကြတဲ့ဆိုတဲ့သတင်းတန်တွဲမှာကျောင်းပေါင်းစုံဘောလုံးပြိုင်ပွဲအပြီးမူးမေ့လေးသူ20ကျော်အထက်က6ယောက်ကိုစီးရုံတင်ထားရတဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်စစ်ကောင်စီဟာဘင်္ဂလားဒေ့ရှ်ကဒုက္ခသည်တွေကိုမြန်မာနိုင်ငံအတွင်းပြန်လည်လက်ခံရေးဆောင်ရွက်နေမှုကိုရခိုင်မျိုးသားအဖွဲ့ချုပ် ULA နဲ့တစုံတရာဆွေးနွေးမှုမရှိဘဲလှုပ်ဆောင်နေရင်အောင်မြင်မှုရရှိနိုင်မှာမဟုတ်ဘူးလို့ဗုဒ္ဓတော်မျိုးနေကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဦးအောင်တောင်ရွှေကတုံ့သက်ပြောဆိုပါတယ်ရခိုင်မှာထိန်းချုပ်နေမည်အများစုကိုပိုင်ဆိုင်ထားနိုင်ပြီဖြစ်တဲ့ ULA အစိုးရကိုဒီကိစ္စနဲ့ပတ်သက်ပြီးတော့စစ်ကောင်စီအနေနဲ့ဆွေးနွေးပြောဆိုဖို့လိုအပ်တယ်လို့လည်းဆိုပါရယ်ရခိုင်ပြည်မှာဒီနေ့ ULA AA ဒီကလေးထိန်းချုပ်နေမည်ဒီအများကြီးနဲ့ဆုံမထားရဲ့အချိန်ကာလမှာအဲဒီဖက ULA အစိုးရကိုတခုလေဆွေးနွေးတိုင်မှာမုံမရှိဘဲနဲ့စိုက်ကောင်စီနားပြီးရပိုင်တထတဲ့လာနေဖို့ဆိုပြီးဒီဟိုလက်ခံရေးကိစ္စရဲ့အောင်မဖို့လို့မမစစ်ကောင်စီဟာပြန်လည်ဝင်ရောက်လာမယ့်ဒုက္ခသည်တွေအတွက်မောင်တော်ဒေသမှာသူတို့ဘက်ကကြိုတင်ပြင်ဆင်ထားတာတွေကိုမြန်မာနိုင်ငံအခြေစိုက်နိုင်ငံတန်ယုံ16ခုကအကြီးအကဲတွေနဲ့တပ်အမတ်တွေကိုစစ်ကောင်စီပြည်ထောင်စုဝန်ကြီးဦးကုကလိုင်ဦးဆောင်တဲ့အဖွဲ့ကပြီးခဲ့တဲ့စက်တင်ဘာလ2ရက်နေ့မှာတွားရောက်ပြသခဲ့ပါတယ်။အဲဒီအဖွဲ့ဟာတောင်ပြိုလက်ဝဲပြန်လည်လက်ခံရေးစခန်းပြန်လည်ဝင်ရောက်လာမယ့်နေရဲစွန့်ခွာသူတွေကိုပြန်လည်နေရာရှာထားပေးမယ်၊ကျင်းရှောင်းတောင်ကျေးရွာနဲ့လှဖိုးခေါင်ယာယီနေရာရှာထားရေးစခန်းတွေကိုသွားရောက်ပြီးတော့ကြည့်ရှုခဲ့ကြတာဖြစ်ပါတယ်အခုသွားရောက်ခဲ့တဲ့အဖွဲ့မှာတန်ယုံ16ခုကအကြီးအကဲတွေပါခဲ့ပေမဲ့ပြည်နိုင်ငံတန်ယုံတွေဖြစ်တယ်ဆိုတာကိုတော့စစ်ကောင်စီဘက်ကပုံမှန်လေးလေးမြင်သာစွာထုတ်ပြန်ထားတာမရှိပါဘူးဒုက္ခသည်တွေပြန်လည်လက်ခံရေးကိစ္စကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်လက်ထက်ကလေးကကြိုးပမ်းလာတာဖြစ်ပေမဲ့အထမမြောက်ခဲ့တယ်လို့လက်ရှိမှာလည်းစစ်ကောင်စီကပြန်လည်လက်ခံရေးကိစ္စကိုနိုင်ငံတကာကိုခေါ်ပြရုံအစင်သာရှိပြီးအောင်မြင်ဖို့ခေရန်နေလို့ဘုသူတော်မျိုးနေကပြည်သူ့လွတ်တော်ကိုယ်စားလှယ်ဟောင်းဦးအောင်တောင်ရွှေကတုံ့သက်ပြောဆိုပါရယ်။ဒါအပြင်ရခိုင်ပြည်တွင်းကိုအာဆာအဖွဲ့စင့်ဝင်လှုပ်ရှားနေတဲ့အတွက်လူထုစိုးရိမ်မှုမြင့်တက်နေချိန်မှာဒီလက်ခံရေးကိစ္စကအောင်မြင်နိုင်မှာမဟုတ်ဘူးလို့လည်းဆိုပါရယ်။ပြီးခဲ့တဲ့2016နဲ့2019ခုနှစ်တွေကမောင်တော်ဘုသူတော်ရသေးတော်မျိုးနေတွေမှာဖြစ်ပွားခဲ့တဲ့ပဋိပက္ခတွေအတွင်မြန်မာစစ်တပ်ရဲ့နေမြေရှင်းလင်းမှုကြောင့်မွတ်စလင်9သိန်းလောက်ဟာတဖက်ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးတိမ်းရှောင်ခဲ့ရတယ်လို့ကုလသမဂ္ဂကထုတ်ပြန်ထားပါရယ်။သူတို့တွေကိုမောင်တော်ဖက်မှာပြန်လည်လက်ခံနိုင်ရေးအတွက်မြန်မာဘင်္ဂလားဒေ့ရှ်နိုင်ငံအစိုးရကကြိုးပမ်းနေကြတာလည်းဖြစ်ပါတယ်မြန်မာဘင်္ဂလားဒေ့ရှ်နိုင်ငံရေချောင်းလုံကြုံရေးနဲ့တက်ဆိုင်တဲ့အချက်6ချက်ကိုဘင်္ဂလားဒေ့ရှ်နဲ့မြန်မာစစ်ကောင်စီနိုင်ငံရေတဲ့အရာရှိတွေကသဘောတူလက်မှတ်ရေးထိုးခဲ့ကြတယ်လို့သိရပါတယ်ရန်ကုန်မြို့ကအေယာဝတီရေတဲ့စခန်းဌာနချုပ်အရာရှိရိတ်သားမှာစက်တင်ဘာလ1ရက်နေ့နဲ့2ရက်နေ့တွေကကျင်းပခဲ့တဲ့နိုင်ငံရေတပ်အရာရှိတွေတွေ့ဆုံတဲ့ပွဲမှာအခုလိုနိုင်ငံသဘောတူလက်မှတ်ရေးထိုးခဲ့ကြတာလို့စစ်ကောင်စီကဒီကနေ့စက်တင်ဘာလ4ရက်နေ့မှာထုတ်ပြန်ထားပါတယ်။ရေချောင်းလုံခြုံရေးဆိုင်ရာကိစ္စရပ်တွေ၊နိုင်ငံပူးပေါင်းကင်းလှည့်ခြင်းဆိုင်ရာကိစ္စရပ်တွေ၊နိုင်ငံရေတပ်စစ်ရေးရင်တွေနဲ့အရာရှိစစ်သည်တွေအပြန်အလှန်အလေအပတ်ခရီးစဉ်ဆိုင်ရာကိစ္စရပ်တွေ၊တည်င်းအချက်လက်ဖလှယ်ခြင်းဆိုင်ရာကိစ္စတွေနဲ့ပင်လယ်ပြင်ညဉ့်ဉန်မှုကာကွယ်ရေးဆိုင်ရာကိစ္စတွေစားတဲ့အချက်6ချက်ကိုဆွေးနွေးသဘောတူခဲ့ကြတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။အခုလိုသဘောတူလက်မှတ်ရေးထိုးနိုင်ဖို့အတွက်ဘင်္ဂလားဒေ့ရှ်ရေတပ်ကအရာရှိတွေဦးဆောင်တဲ့အဖွဲ့ဟာဩဂတ်လ30ရက်နေ့ကရေချောင်းခီးနဲ့မြန်မာနိုင်ငံကိုရောက်ရှိလာခဲ့ကြတာဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်တန်တွဲမြို့နယ်ကင်းမော့ကြီးရွာကဘောလုံးပွဲအပြင်မူးမေ့တတိလစ်သူအယောက်20ကျော်အထက်ကအောက်ဆီဂျင်ပြတ်ပြီးအသက်ရှူမဝဖြစ်သူ6ယောက်ကိုတန်တွဲဆေးရုံကိုတင်ခဲ့ရတယ်လို့သိရပါတယ်။ဆေးရုံတင်လိုက်ရတဲ့သူတွေကတော့ចောင်းသူ6ယောက်နဲ့ចောင်းသား1ယောက်တို့ဖြစ်ကြပါတယ်။သူတို့တွေအထက်ကចောင်းသူ2ယောက်နဲ့ចောင်းသား1ယောက်ကိုစက်တင်ဘာလ1ရက်နေ့ညမှာဆေးရုံတင်ခဲ့ရပြီးတော့ကျန်တဲ့ចောင်းသူ6ယောက်ကိုတော့မနေ့ကစက်တင်ဘာလ3ရက်နေ့မှာဆေးရုံတင်ခဲ့ရတာဖြစ်ပါတယ်။ပထမ3ယောက်ကတော့တက်တာလို့ဆေးရုံဆင်းသွားကြပြီးဖြစ်ပြီးတော့ကျန်တဲ့6ယောက်ကိုလည်းစိုးရင်စရာမရှိဘူးလို့တန်တွဲမျိုးနဲ့အာကစားနဲ့ကာယပညာဦးစီးဌာနရဲ့တာဝန်ရှိသူတယောက်ကပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ1ရက်နေ့ကတန်တွဲမျိုးမြို့နယ်အားကစားကွင်းမှာကျင်းပခဲ့တဲ့မြို့နယ်အခြေခံပညာကျောင်းပေါင်းစုဘောလုံးပြိုင်ပွဲမှာအထက်ကကင်းမော့အသင်းနဲ့အထက်ကဂျိတ်တော်အသင်းတို့ဟာစီမီဖိုင်နယ်ရှင်ပြိုင်ပွဲကစားခဲ့ကြတာပါ။အ
Erinega Bolongwe Epinyane Baima, Ataka Kimo Atene Atentarene, Nayo Ape Jaduriha, then Remune Nama La Wede Kimo Yago, Gane Pianage Jabari, Yuayo Dane Luye Nasejoha, Yotia at the Shujabi, Mumet the Dilimu Pipwagedalo, Dita can wake up Yosu Jabari, then Remune Ma, a chicken pinya jamals of Bolong Pianwego, August Lana Se Yenigani, Satin Walla Tongyani Eti, then Remuga Mune Agasa Quima. Yune Agaga G movie Jimbagera preparation. Salabi Birin at Nangaga the Dinigo, then Sabitomaba. Kayan Bine Miauri Mulegama Shie, Miauri Kayan Osho Yemo Yogo, Drone Bone Jishagayama, Miauri Kayan Osho Yemo Usode, Kalara Nikongaga de Yemo Abaway, Nayo Tisombi, Saton Yaka Yashigelo de Yabari. Sadimala Tongyani Maniga Nyani Bama, Chelsea Mama Bondi and Yosa Lelongo, Drone in Eri Yombogo, Jesha Kelo, Miawadi Kaya Osho Yemo Usode, Kayan Tree O Uzi Ayashi Utonton Yine, Kayan Tree Ose Upipu Ano, Niamari, Pushimi Tisong Togarelo Diabari, Kalara Nikongaga Yayi de Yemo Dubumuji Aljomene, Yente Yetapuga Ye O Nilin Suroha, Daya Apinta Yashi Kelo, Miawadi Seyoma. Sigudamu can you name Gani Tisongerelo diabari? Yanni Konanai Matogi Laga, Miawadi Kian Tree O Yomogo, Drone Bonalong Jesha Gerajao, Dawin Shia Luiga, Layao Sisi Jare Ashema, Yanni Konanai Makwege Lama, now ten na longo, Tamet Jesha Gelo, Akulo Tikai Tisongera Pipari. Federal Wind Drone Dapuga Dakai Kera Pipiro, Akin Tikere Ashinga Satinlo, Sigalsi Dadreha, Miawadi Mioma. Land alike, Yakwa alike, Lunjong Yiri, Tinja Nirilo, the Abarishin. Satimala de Yeniga Sabido, Singapore Nanganga, United Overseas Band, UOB Baha, Yamanangama Shia Bandrine, which is Satui Sanguya Mundi, along of Ketan like below the Abari. UOB Baha, Yamanangangang, we see in Rie, Wingwe Tanguri, along of Tinsho like that, Yapi, Eddie Atema, Visa Master Gedri, we live young to Yurari, Pawanelo, the Abari. Nangadaga, Yama Bandri, a paw, Yimata, Peso, a ye yumuma, Singapore, UOB Bengale, Pupa, Pawin Lalo, Yama Sigal Sigo, Banaye, a yam yaso, a tunamu, Chisiri Lule, Singapore, a chisa, CNA, the Dintanama, Popiabari, Singapore, UOB Beha, Yamajati, Mingale, UOB Masi, Quintare, Sigal Si, La Alka, Nangadagali, Dalai Bang, we see in Akugule, Pipin Kitiri Luti Yabari. UOB Gam Yama Bandri net a set to a chat like Den Nidu, the Shah Bandri Hale, chat out Lana Namo, Yama Sikal Sie, Yibang with Yure Lungango, a GJ Tika Ninazima Chetelule Tiabari. Yama Sadeha, a Pime Yatari go, Li Jangani, Ponche Takanilo, American Gam Yamanangesi, Lian Sitin Twinide Company Rene, Lupoko Rego, a Yu Peso like the Lu, Nangajako to Moban Nakugole, a Yu Peso Gerelu Tiabarishin. နရီးဇီးယားသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့ရမှာလဲထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရီးဇီးယားသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.nariziya.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီးဇီးယားရုပ်သံကိုကြည့်ရှုပေးကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။အားလုံးကျေးမှာရှင်လန်းက